ဘာသာနေပြီးတော့မှာခင်ခရစ်တော်ကိုကျွန်တော်ရဲ့ကယ်တင်ပန်းရှင်တသခင်ဖြစ်လက်ခံလာခဲ့ပါတယ်2000နှစ်တည်းမှာကျွန်တော်လက်ခံလာခဲ့ပါတယ်ယခင်ကတော့ကိုနီကိုဟန်နဲ့ကိုယ့်ကိုကြိုးစားပြီးတော့မှာဘဝကိုရှာလန်းတဲ့အသက်တာနေပြီးတော့မှာသခင်ရှုရဲ့အနာရောဂါညှိနှိုင်းခြင်းအားဖြင့်တရှင်တော်ဝိညာဉ်တော်ရဲ့နာရောဂါညှိနှိုင်းအားဖြင့် ကျွန်တော်အသက်ရှင်ခွင့်ရပြီးတော့မှာသခင်ခရစ်တော်ကိုတသခင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံခဲ့ပါတယ်အခုကျွန်တော်တို့ကိုယ်ွယ်တဲ့ဘုရားကအသက်ရှင်တဲ့ဘုရားဖြစ်တဲ့နာဝိညာဉ်ဘုရားဖြစ်တဲ့ကျွန်တော်တို့တမှုတယောက်ချင်းစီတွေကချီနောက်ထားတဲ့ချုံနောက်ခြင်းတွေကနေပြီးတော့မှာထာဝရအသက်ရမယ်လူမြောက်ခြင်းဆိုတဲ့အသက်တာရဖို့ရာ ရဟူးရအတွက်ကိုဒီနာဝိညာဉ်ဖျားတပါးသီးတာလေးလူချင်းချမ်းသာခွင့်ပေးမှဖြစ်တယ်ဆိုတာကိုကျွန်တော်ရေးကြည့်တဲ့ခံယူကြည့်ပြီးတော့ကိုကျွန်တော်အသက်တာအသက်မှာကျွန်တော်ရင်းသက်ခြင်းဝမ်းမြောက်ခြင်းများစွာနဲ့ကျွန်တော်ရှောင်းလန်းခဲ့ပါတယ်ကိုကျွန်တော်တို့နေ့အောင်ဒီဆုံးမဲ့ခြင်းနာမေကဒီတော်သစ္စာလို့မေးရပါတယ်ကျွန်တော်တို့ဘုရားကနောက်တစ်ခုရှိတယ်ဂရိသစ္စာတည်တဲ့ဘုရားဖြစ်တယ်ဆ
ဒီနေ့ကျွန်တော်တို့ကတော့အဝဲစီတော့ဝယ်ခီးရတဲ့ဝဲလာဥသာတိတော့မကနေတမေပါလားဟဲ့လို့ဆက်လို့ပါဘူးသူဘာယူရတယ်ပါဆက်ပြောပါမေဝနာပါနော်ဝတဲလို့ဆက်လို့ပါပါတော့ခါဆက်ပြောတော့နာကေဖက်တီပါပလဝဲကွန်လုကဆာယူရဥကီကောကေဝတဲ့ဝတဲ့စီဒုကဆာယူရတနေရရဲ့ဝတဲ့နေလို့လက်ကဆာတာဖိတာမှာဘူးလေနော်ကစားဝီတစားကြည့်လို့တဲဝဲလာလက်ကဆာယူရလားအကလူတော်ရကပကဆာယူရလားပပရိုင်းမေယူရလားအကလူတော်ရအက
Thank you.